ကျွန်တော်တို့အောက်ခြေစစ်တီတွေအခြားဆင်းတွေအကုန်လုံးကဩကိုလူကြီးတွေဦးနှောက်ဆောင်မှာဆိုလို့နိုင်ငံကြီးကာလာမို့လို့နားလည်မှုတွေပေးခဲ့တယ်နားလည်မှုတွေပေးခဲ့တာဟိုဘယ်လူကြီးမှပြန်မကြည့်ဘူးကျွန်တော်ပြောတာအခုကျွန်တော်တို့မှာတက်ခိုးမှာရောက်နေတာမနဲ့မိုးလင်းထမင်းအသွို့ကျော်ပြီးကျွေးတာဆရာနော်ဒီမှာစားရတာထမင်းအသွို့ပြန်ကျော်ပြီးကျွေးတာဘသူ့ကိုမင်းမေးအကုန်သိတယ်ကျွန်တော်ပြောတာကျွန်တော်ပြောရလေလာကြည့်လောက်ဘယ်လူကြီးလာကြည့်တော့ဘင်းမင်းတို့ဘာစားကောင်းလဲဘလို့လဲဘလို့အနေထားလဲဘယ်လူကြီးမှကျွန်တော်တို့လာမကြည့်ဘူးဒီမှာကျွန်တော်ပြောတာကြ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 ာလာရင်ကြာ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 လာရင်ကြာကြာကြာနေလေအခုခံစားချက်တွေပြင်းလာလေလူတယောက်ကပောက်ကွမ်းမှုဖြစ်လာလို့ချင်းပြန်လာတက်သွားမယ်မငိုချင်းလာကြီးဒါဆိုဒါသူတက်ချက်ကြီးဆိုတာစစ်တပ်မှာတက်ချက်ကြီးတွေကတကယ်တမ်းပြောရင်သူတို့အားထားရတဲ့အထက်မှာပါတယ်ဗျာဒါပေမဲ့အခုသူတို့အားထားရပါတယ်ဆိုတော့သူတွေကိုတော့မှအခုဆိုရင်ဒါမျက်နှာလေးကပြစ်ပစ်ထားတယ်ဒါအခုမှတော့မဟုတ်ခိုးရင်ကနေရပဲတုံးတိုင်ုံဆိုရင်ဒီလိုဟာမျိုးကိုသူတို့ထွက်ပြီးတော့မပြောရဲကြဘူးဘာဖြစ်လို့လဲဆိုတော့သူတို့တက်ချက်ကြီးလောက်ဖြစ်သွားပြီဆိုရင်သူတို့ယာတုကိုသူတို့တံမိုးထားကြတယ်ငါရှေ့ဆက်ပြီးသူတို့ကမှန်းကျင်တာရှိတယ်ပြီးရင်သူတို့ဒါစစ်တပ်ကနေပြီးတော့ငိမ့်စားယူတဲ့ခါကျရင်ဒီခန်းစား권လေးရပါတော့ဒီယာရုလိုက်ဆိုရင်သူကပုံများတာဟုတ်အဲ့ကြတောင်းတောင်းမပြောအခုကြတော့မရတော့ပောက်ခွဲလာပြီပေါ့နော်အဲ့ဒါနဲ့ဒါသူတို့ရဲ့လူကြီးတွေသူတို့ကိုဂယုမဆိုင်တဲ့အကြောင်းပြောပြဒီထက်ပို့ပြီးတော့ရှင်းစရာမရှိတော့ဘူးဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်ဆိုရင်ကျွန်တော်ကအထဲမှာနေခဲ့ပြီးတော့ထွက်လာခဲ့တာအဲ့ကြတော့ကျွန်တော်တို့သစ္စာပေါက်ပါညာနဲ့ဒီကောင်တွေကပြောသေးတယ်အခုအမှသူတို့အထဲမှာရှိပါတယ်ဆိုတဲ့ကောင်အဲဒီကောင်တွေကိုယ်တိုင်ကအစသူရဲ့လူကြီးကိုပောက်ခွဲပြီးတော့ပြောနေတာဒါပြီးရင်ဒါစားရေးတောက်ရေးပေါ့နော်စားရတော့ထမင်းအသွို့ကိုကြော်ကျွေးတယ်ဆိုရကနေရဗျာဒါတော်တော်လေးကိုစိုးစိုးဝအချင်းမျိုးတွေသူတို့ရင်ဆိုင်နေရပြီသူတို့တော်တော်ကိုခက်ခဲနေပြီသူတို့တော်တော်ကိုဖိနှိပ်ခံနေရပြီဆိုတဲ့ဟာမျိုးဒါမကျေနပ်လို့မခံနိုင်လို့ပောက်ကွဲပြီးထွက်လာပါဘောနော်ကြီးလဲကြီးဖို့ခေါင်းလဲတနာလဲတနာပါလေနိုင်ငံကြီးကိုပုံကန်နေတာမဟုတ်ဘူးရှစ်တက်ကြီးကိုပုံကန်နေမှာမဟုတ်ရှစ်တက်ကြီးကိုချစ်တယ်ကြီးကြော်ကြဲမလဲဒါမှမဟုတ်ရှစ်တက်ကရပိုင်ငွေနေလုတ်ပေးပိုင်ငွေနေဘယ်သူမှကျွန်တော်တို့လာမလုတ်ပေးဘူးကျွန်တော်ပြောတာဘသူမှကျွန်တော်တို့လာမလို့ဘယ်သူမှလည်းမကြည့်ဘူးအခုရဲမေးတယ်ဟိုမှာဟိုတက်မှသွားထားတယ်ဗားတိုက်ကြီးတွေမှထည့်ထားတယ်နှစ်လားလောက်ဆောက်ပါအောင်တဲ့လိုင်းငယ်ဆောင်အောင်မှမို့လို့ပါတဲ့ဟမ်ရဲလည်းမရှိဘူးတဲ့ကျွန်တော်ကျွန်တော်ရဲမေးကျွန်တော်မိမတယောက်တော့မဟုတ်ဘူးတော့ဟိုမှာရဲမေးတွေလည်းရှိတယ်အများကြီးကျွန်တော်ပြောတာကိုချင်းစာကြပါကိုချင်းစာကြနော်ကိုချင်းစာကြမနှုတ်ပါနဲ့အားလုံးလူသားတွေပါရက်ဆက်တယ်ဗျာခမရက်ဆက်တယ်ဗျာကိုရင်းဆာနာမှုတရားလေးတော့ရှိကြဗျာကျွန်တော်ပြောတာကျွန်တော်အခုပြောနေတဲ့ဟာတွေကကျွန်တော်တင်ခဲ့တဲ့ဗီဒီယိုဖိုင်တွေမှာဘယ်သူယူကုန်မှလဲစော်ကားမဟုတ်တာအဘဒုချုပ်ကြီးနဲ့အဘတက်ချုပ်ကြီးတည်အောင်ကျွန်တော်ကတင်ပြတာကျွန်တော်ကတင်ပြတာကျွန်တော်လို့တင်ပြမှလို့တရားမှမရှိဘူးဘယ်ရှိမလဲကြောက်ဘူးဘူးမအမုန်းမခံဘူးကျွန်တော်ကတော့ရှင်ရင်းလေးသူများလည်းမဟုတ်တာမလို့ဘူးကျွန်တော်လည်းမဟုတ်တာလို့ကျွန်တော်မကြိုက်ဘူးဒါကျွန်တော်အများအတွက်လို့တာခိုင်ရမြခိုင်ရင်ကြော်မှုတောက်တဲ့ခံမယ်ကျွန်တော်ပြောတာတတင်းဖို့မင်းကွာမလိုင်းမတင်ငယ်တော့မင်းတတင်းဖို့တတင်းနေပတ်ဖို့တာမဆုံးလို့ဘသူမှအရေးမယူဘူးဘသူမှအရေးမလုပ်ဘူးကျွန်တော်ပြောတာဒါမြင်တဲ့အတိုင်းပဲအဲသူတို့ဒီလိုခံစားနေရတယ်ဆိုတဲ့ဟာကိုသူတို့ဒါအခုလိုမျိုးထိထွက်ပြောလာတယ်ဆိုတာကတော်တော်ကိုဒါသူတို့တွေမခံမြင်နိုင်ဖြစ်လို့ဗျဘာလို့ဆိုတော့သူတို့ဒါတတင်းဖို့စနစ်ဆိုတာရှိတာကိုစစ်တပ်မှာအစင်းစင်းသတင်းပို့ရမယ်ဆိုရဲပုံစံမျိုးရှိတယ်အဲ့ဟာတွေကိုတောင်မှသူတို့လွန်ကဲပြီးတော့ပို့တယ်အကုန်လုံးပို့တယ်အကုန်လုံးပြောတယ်ဒါပေမဲ့လည်းသူတို့ဂယုမဆိုင်ပဲအလူကြီးမှလာမကြည့်ဘူးဒါကပေါက်ကွဲနေတယ်သွားနှောင်းနေအဲ့လိုပုံစံမျိုးဖြစ်နေရဆိုတော့ဒါတော်တော်လေးကိုဖြိုပြဲဖြစ်နေတာအဲပြီးတော့လုံးဝအဲ့လိုမျိုးပြောမရလို့ဒါအခုလိုမျိုးပြောရတာပါဆိုရဲပုံစံမျိုးပေါ့နော်သူတို့အားကိုးပါတယ်ဆိုရဲလူကြီးကိုသူတို့အားမရသူတို့အားမလို့အားမရဖြစ်တယ်သူတို့ဒေါသတွေထွက်လာတယ်နောက်ဆုံးသူတို့အဲ့လူကြီးတွေကိုအာကိုလို့မရတော့လို့လိုင်းမော်ကိုတက်ပြီးတော့ပြောရပါတယ်ဆိုတော့အဆင်ကဒါတော်တော်ကိုချင်းနေစိုးနေတာပြီးတော့ဒါသူတို့ရဲမေတွေအတွက်ပေါ့နော်အဲသူတို့ဒါဘားလိုက်ကြီးထဲမှာပြုတ်သိပြီးထည့်ထားတယ်တဲ့အဲပြီးတော့ဒါဇရက်တောင်မရှိဘူးတဲ့ဘားလိုက်ဆောက်အောင်မှမလို့တဲ့အဲ့လူတောင်ချင်းနေစိုးနေတာဒါဘယ်ကနေပြီးတော့ဘလို့ချင်းနေမျိုးနဲ့ဘားလိုက်ရောက်သွားသလဲတော့ဒါမပြောတတ်ဘူးပေါ့လေနော်အဲပြီးတော့ကျတော့ဒါသူတို့ကသူတို့ထိလာပြီဆိုတဲ့အခါကျမှဒါအခုလိုမျိုးစကားမျိုးတွေထွက်တယ်လို့လည်းယူဆရတာပေါ့လေနော်အဲကျွန်တော်မိမပါလို့ကျွန်တော်ဒီစကားမျိုးပြောတာမဟုတ်ဘူးအဲကျန်တဲ့ရဲမေတွေလည်းပါတယ်ပေါ့နော်ဒါဖြစ်ဖြစ်ဒါကအဲသူတို့တကယ်ခံစားနေရလို့သူတို့ထွက်လာတဲ့စကားသံတွေပေါ့နော်ပြီးတော့အဲ့လိုမျိုးဟာမျိုးတွေကိုကျန်တဲ့သူတွေလည်းဒါသ
tengah sah yudin ni biak. Yudin ni sebab, tercakap orang pelajar mahu, dah tu, aku cakap ini tu, lepas itu terhe mah tu, dalam tanah ni saya luli. Air lu luli ramah, aku lu mewah gue biak. Yang macam mana dari pelarai, itu lu luji dia, aku lu mewah bu, itu lu luji dia, itu gue gium saya bawa susu biak, top jauh lah bisonya. Dah tergak mandiari pelarai, mana? Ada air usah dia. Tercakap aku lepas itu, cakap ini dalam tanah ni dia tercakap luli le, tiden ni biak. Cuma dah ayat ada, cuma mah. อันนั้นชาวมันไม่ใช่หรอกอันก็นั่งงานว่าชาวใช่ยังไงเราเบื่อจำไม่ยากใช่ไหมใช่เราไม่ติดแต่จริงๆตอนนั้นชาวมันไม่ใช่เลยที่นั่นมั้งแต่ยังยากอะไรอันนั้นชาวมันไม่ใช่หรอกใช่ยังไงเราเบื่อจำไม่ยากอันก็อะไรเจ้าไม่เป็นเนี่ยจำไม่ยากเราต้องช่วยเขาเลยบ้ามาชาวไม่ยากอันก็เบลูจีลาจิโอเบลูจีอ่ะไม่บูโรจ้ะเนาะเบลูจีมาจ้ะเนาะมันไม่บู Lima angka, no, lima angka, no, lima angka, no, lima angka, no. Dua lima so no. Kenapa cakap begini angka? Dua macam ni aku. Belum mana ni. Dah, dah, dah tu, nampak tu dah yang jadi cuma lama tu angka lebih dari harga. Lama macam dia orang pun ni lo, tahun belum ya. Salam ya, aku apa? Si tong tau macam ni wala. Si tong tau macam ni wala. เราได้ยูจีอะไรตั้งนานเลยตั้งนานแล้วเนาะไอ้ที่เกิดอันเป็นตัวเองตัวเองเสียแต่เดียวเลยมันเนวไอ้ตัวดีอันนั้นเชื่อมาตัวเราจะพิจารณาเลยส่วนนี้ป้อมมันเนวเปล่าเดี๋ยวไอ้ลมโยเจดีแต่จะจีเซมเนาะเราจะเนี่ยที่ยาวตัวไปส่วนข้าจ่ายเองตัวอัตโตลีอากูยาบาลส่วนที่มาเลยป่าเลยแต่จะตัวป้อมเนาะเราอากูไอ้ลมโยลูเลก้าสัตว์ตัวกูพิจารณาไม่รู้มาก่อนนี้พิจารณาเลยไอ้ที่เกิดมันเดียร์เลยกูพิจารณาว่าเจ้ามีอยู่ทั่วไปอยู่
ိုကျွန်တော်တို့ကရုံထွက်စေချင်တာပေါ့နော်ဒါကတော့ဒါတနာစရာတက်ချက်ကြီးတွားနှောင်းတက်ချက်ကြီးပေါ့လေနော်ထိတ်လိုက်ခေါ်တယ်နော်ပြီးရင်အမန်ဒီနော်မဲလို့နော်ကိုကနော်ကိုကတရီကအမလို့တရီကမင်းတို့ဒီချင်းမှာမင်းတို့အားသာရချင်းမှာမင်းတို့လုပ်တယ်နော်လက်ခံနော်မင်းတို့ကဟမ်ကြောက်ခံရောက်လို့တော့မင်းတို့ကိုကန်းလူမျိုးတွေမင်းတို့အထုတ်ဖို့ပြင်တာငါကတော့မင်းတွေ့ရတင်ညာဒါမှမဆိုင်ပဲတွေ့မှာကစောင့်ကြည့်စောင့်ကြည့်ဟဲ့ဆောင့်ဟဲ့အောင်မင်းတို့တက်လို့ငါပြုတ်သွားပြီငါအမေမွေးပြီးလဲတဲ့ဖတ်အရေးသုံးရက်ကတခုမှမပါပါဘလူငါလို့မင်းတို့အိုးမဲ့အိမ်မဲ့ဖျောင်းလောက်ခါတာငါလို့အိုးမဲ့အိမ်မဲ့ဖျောင်းလောက်သနာတော့ကောင်းတယ်နော်ပေါက်ခွဲတာတော့မသူမကြည့်နိုင်ဘူးသူပေါက်ခွဲနေတယ်ဘာဖြစ်လို့လဲဆိုတော့သူတို့အိုးမဲ့အိမ်မဲ့ဖျောင်းလောက်လောက်တော့ဘရင်းမရှိမိတာလို့ပြောလို့ရတယ်ဘာလို့လဲဆိုတော့ဒါသူပြောတယ်ဒါမင်းတို့တတိထားပေါ့နော်ငါတို့ရောက်တဲ့ချိန်ကျမင်းတို့ဘာလုပ်မလဲညာလုပ်မလဲပြီးရင်မင်းတို့ငါတို့တာလုံးအင်အားနဲ့လှုပ်တယ်ပေါ့နော်အဲမင်းတို့အင်အားတာတဲ့ချိန်မှာလှုပ်ထားအောင်ပါကြလဲပြောတာဒါစစ်တပ်ကပြောတဲ့ဟာတွေအဲတော်လိုင်းတက်ဖွဲ့တွေအနေနဲ့အဲကျွန်တော်ချို့တော်လိုင်းတက်ဖွဲ့တွေဆိုရင်အဲသူတို့ပြောတဲ့အင်အားဆိုတာဟုတ်ကောမဟုတ်တာကိုကျွန်တော်တို့မြေပြင်မှာသိရတယ်ပေါ့နော်ဒါပေမဲ့စစ်တပ်ကသူတို့ဝါလာပြန်တဲ့ခါမှာသူတို့အထက်ကိုစာတင်တဲ့ခါတွေမှာအဲ့လိုမျိုးပဲထည့်ပြီးလိမ့်တာဘာလို့လဲဆိုတော့တာလုံးအင်အားနဲ့တိုက်ခံရတယ်ဒါကြောင့်မလို့သူတို့ဆုတ်ခွာရပါတယ်ထွက်ပြေးရပါတယ်ပေါ့နော်အခုဒီတန်းမှာတော့ဒါတာလုံးအင်အားနဲ့တိုက်ခံရလို့ဦးမဲအိမ်မဲဖြစ်တာပေါ့လေနော်အဲဥစားကိုသူပေါက်ကွဲနေတယ်မင်းတို့စင်တာမင်းတို့အလှည့်ကြရင်တော့မနှဲ့တာနဲ့ဟမ်လောက်ကမ်းမှနေတဲ့ကောင်းလောက်ကမ်းမှငါတို့နေတော့ဟမ်ဇာနေအမလေးဒါကတော့ဘူးဇာနေဖုံးကိုဂိတ်မှနေလို့ကားလေးမှတားလိုက်လို့ပြည်သူစီကိုကားလေးမှတားလိုက်မသူလဲကိုဇာနေအဲကိုဇာနေကမြောင်ကားရဲ့ဆိုရင်ဒူးတကားတော့နေဖုံးစားရတယ်ဒါကတော့မူဒီဖုံးစားရတယ်မင်းတို့ဟမ်ပြည်တယ်ပြီးတော့မေးလို့ကဟမ်အာမန်ဒီမတန်မှုဇာနေဆိုတဲ့ကောင်းအကောင်ဆောက်ပါငါတည်ပြီတာငါမြင်ဘူးလေငါနဲ့လည်းစကားပြောဘူးလေနော်ငါနဲ့တော့အခြေတင်ဖြစ်ဘူးလေနော်မင်းတို့ဇာနေအမျိုးတော့ပိုင်းမှာရှိရင်ကြည့်တယ်ခုရဲ့ကြည့်တယ်နော်ငါတို့ခုစားပြီငါတို့ဆက်လိုက်စားပြီနော်မင်းတို့လည်းရောက်ပြီမင်းတို့နော်တို့ဇာနေတို့နော်မင်းကပြည်သူစစ်ကြီးနော်ပြည်သူစစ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 ်ကြားဖြင့်ခွေးလိုခံရကြာပြီပေါ့ကွာဒီကြာပြီတိတယ်ငါတို့ကတိတယ်ငါတို့အခြားချင်းကပြောမထုတ်ဘူးတိတယ်နော်မင်းတို့ပဲချိုးချိုးနေတယ်နော်တော့ဘာမှမဆိုမလေးပြည်သူစစ်ကိုကံရဲကိုကံ
မတော်ပြီးကြငါကြားအောင်ကြဘူးဟင်မြန်မာပြည်မှာနေပြီးတော့မှတကိုင်းကန်ခွဲပြီးတော့မှဟင်မင်းတို့တရီတာမင်းတို့နော်တွေ့မှာငါတွေ့မှာငါကအဲ့နေရာမရောက်သေးရင်တော့မင်းတို့ကန်ကောင်းတယ်ခါဘာဖြစ်လို့လဲဆိုတော့ငါတရုတ်စကားလည်းပေါက်တယ်တရုတ်လူလည်းငါပြောတယ်နော်တရုတ်လူလည်းပြောတယ်နော်ငါတရုတ်လူလည်းပြောတယ်นี่จะได้งานดีอ่ะนี่หยอดไปแล้วเดี๋ยวอ่ะโหล่ะมาอกงเบ็ดเลยนะนี่มีเจซมอนเน่นำไปกูขอเลยมาอกงเบ็ดเลยมึงรู้ตีตางากูมึงรู้หลอกกันรู้ชื่นชมรู้เปลี่ยนรู้ก็มึงรู้อมิวหมั่นกันงาเตียวหมดไม่ฉ่ําไปก่อนเนาะเตียวหลุดออกแท้เปล่าตัดไล่ดีตะเกเรเนาะด่าเนี่ยวาราไม้มีดาวะเนาะวาราไม้มีท่าได้စစ်သားတယောက်ကဘလောက်တောင်ကြောက်ဖို့ကောင်းတယ်လက်နဲ့ကင်ထားတဲ့သူတယောက်ကဘလောက်တောင်ကြောက်ဖို့ကောင်းလဲဆိုတဲ့ဟာဒါတွေကိုကြည့်တာနဲ့သိတာစီတယ်သူပြောတဲ့သူသိထားပါတယ်ဆိုတဲ့ဟာတွေအကုန်လုံးကဒါအနာရှင်ကသူတို့ကိုဝါရမိုင်းတိုက်ထားတဲ့ဟာတွေကြီးပဲအခုနလို့ငါတို့ဟာငါတို့တက်ငါတို့ပစ္စည်းဆိုတဲ့ဟာမျိုးတွေပေါ့နော်အဲပြီးတော့ကျတော့ဒီခုနလို့တာလုံအင်အားနဲ့တိုက်တာလို့ပေါ့နော်အဲပြီးတော့ကျတော့အာငါတို့အခြားဆင်းရပြောလို့မထွက်ဘူးဆိုပြီးတော့ပြောသွားတဲ့စကားတစ်ခုရှိတယ်ပေါ့နော်တကယ်တမ်းကပြောလို့မရဲတာဘာလို့လဲဆိုတော့သူတို့မှာအထက်အကသူတွေကသူတို့မသိအောင်ပါတော့တချို့လည်းတီးတီးတသားကြီးနဲ့ကိုပဲခွင့်ပြုပေးလိုက်တာလေသူတို့ကိုပါဒါအထက်ကလူကြီးတွေကသူတို့ရဲ့အလိုဆန္ဒကိုဖြည့်ဆည်းပေးဖို့သူတို့ကိုပါခိုင်းတာမျိုးရှိတယ်အဲဒါကြောင့်မြေပြင်မှာအောက်တက်တက်နဲ့လှုပ်ပေးလိုက်ရတဲ့ဟာတွေပေါ့နော်အဲလိုမျိုးဟာတွေဟိုကကိုကြိုးရှာပြီးတော့ချမ်းသာအောင်အတွက်အောက်ကကောင်တွေကိုအမိန်ပေးပြီးတော့ခိုင်းတယ်အဲတော့ကြောက်လန့်ပြီးတော့သူကလှုပ်ပေးရတယ်ဒါပေမဲ့ရှင်ထဲမှာကျင်းတက်လာဆိုတော့မကျင်းတက်ဘူးအဲဒီလိုဟာမျိုးတွေကဒါအထက်ထဲမှာအများကြီးရှိတယ်ပြီးတော့ဒီလိုမျိုးဒါဝါရမိုင်းမိနေပါလေဆိုတဲ့သူတွေကအခုဒီအသက်ဒီရရောက်နေပြီဗျာပြောရရင်ဒါတက်ကြကြီးအသက်ဆိုလည်းမနှဲတော့ဘူးအဲ့လိုမျိုးမိနေတဲ့ဒါစစ်သားတွေကအထက်ထက်မှာအများကြီးရှိတယ်အဲ့တော့ကျတော့အဲ့ဥစ္စာတွေကတကယ်တမ်းတော့မဖြစ်တင်တော့ဘူးပေါ့နော်အဲ့ဒါအာနာရှင်ရဲ့တရုတ်မှန်နေဆိုရင်ဒီကာလတွေမှာအများကြီးပေါ်လွင်ခဲ့ပြီအဲ့ကျတော့အဲ့လိုမျိုးမဖြစ်ဖို့အတွက်ကိုအဲ့ဒါသူဆိုရင်လည်းခြေနေကောင်းကြအကြောင်းမရှိဘူးသူကသူလောက်ကင်မဲ့ရောက်သွားတယ်ရောက်သွားဒါချင်းချွေပဲရောက်သွားရောက်သွားသူပါအစနာပြောင်းမဲ့ခဲ့အခုအချိန်တွေကတော်လိုင်းတက်ဖွဲ့တွေရဲ့အနေထားအသိတဲ့အတိုင်းပဲအမကြိုက်တဲ့ခွန်လာခဲ့ဆိုပြီးတော့မင်းပါလဲငါပါလဲဆိုပြီးဆော်တဲ့အနေထားကြီးဖြစ်သွားပြီအဲအဲ့လိုမျိုးဒါတို့တွေဆက်ပြီးတော့မိုက်နေမယ်ဆိုရင်တို့တွေချင်းနေကောင်းကြမရှိဘူးဒါခုနပထမတစ်ချက်ကြီးလို့ပဲတို့တွေဒါဘွားဆုံးတဲ့ဟာမျိုးတွေနဲ့ကြုံရလိမ့်မယ်ပေါ့နော်အဲ့တော့အဲ့လိုမဖြစ်ဖို့အတွက်ကိုဒါလူရဲ့အသက်တွေကိုတို့ရဲ့မိသားစုတွေကိုမင်းတို့ရဲ့အသက်တွေမင်းတို့ရဲ့မိသားစုတွေတန်ဖိုးထားတယ်ဆိုရင်ပြည်သူ့ဘက်ကိုရည်တည်စေခြင်းနဲ့အလင်းဝင်စေခြင်းနဲ့ဒီလိုမျိုးတွေမနာလို့မုန်းဒီစိတ်တွေအာနာရှင်ရဲ့ဝါဒမိုင်းတွေရိုက်သွင်းခံရပြီးတော့ဒါမျိုးဒါမဟုတ်တဲ့စိတ်တွေဝင်နေမဲ့အစားပါเนาะတကယ်အမှန်တရားကိုမြင်နိုင်ကြဖို့အတွက်ကတော့ကျွန်တော်လည်းဆူတောင်းနေပါเนาะအဲဒါမဲ့လည်းအဲ့လိုမျိုးဖြစ်ဖို့အတွက်ကတော့သိတဲ့အတိုင်းပဲချိုးကောင်တွေကဘလုံးမကိုအဆင်ပြေဘူးချိုးကြတော့လည်းကိုထင်းရင်တော့နာလာတဲ့မဲ့သူတွေလည်းရှိတယ်ပါเนาะဘလိုပဲဖြစ်ဖြစ်ကျွန်တော်တော်လိုင်းရတော့ဒီလိုမျိုးတွေဒီလိုအမာခံနေရစဒါမျိုးတွေထွက်ပြောနေပြီဆိုရင်ဘလောက်တောင်ခီးရောက်နေပြီလဲဆိုတာကိုသိတာစီပါလေအဲ့တော့ဒါကတော့ကျွန်တော်စူးမိတဲ့ဟာလေးတွေအဲကျွန်တော်မြင်ရတဲ့ဟာလေးတွေကိုပြောပြတာပါเนาะနောက်လည်းဒီလိုမျိုးဒါအမြင်မတူတဲ့ဟာလေးတွေအမြင်ဆန်းတဲ့ဟာလေးတွေတစ်မျိုးဖြစ်အောင်ဒါကျွန်တော်ပြန်ပြီးတော့တင်ဆက်ဖို့အတွက်စူးစမ်းပါအောင်မယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်